course ကိုပြန်ပြောပြမယ် HTML ပေါ့ HTML ပြီးသွားလို့ဆိုရှင် Kinect GitHub ကိုပြောပြမယ် Kinect GitHub ပြီးသွားလို့ဆိုရှင် CSS တင်မယ် CSS ပြီးသွားရင် SCSS တင်မယ် SCSS ပြီးသွားလို့ဆိုရှင် JavaScript တင်မယ် JavaScript ပြီးသွားလို့ရှင် TypeScript တင်မယ် TypeScript ပြီးသွားရင် Angular တင်မယ်ပြီးသွားလို့ဆိုရှင်ဒါအခုတောင်ပြီးဟုတ်နော်အဲ့တော့အစိမ့်တိုင်းအစိမ့်တိုင်းမှာတစ်ဆင့် HTML ပြီးသွားလို့ဆိုရှင် CSS သွားမှာပေါ့အဲ CSS မသွားခင်ကိုတို့အဲဟို Kinect GitHub သွားမှာပေါ့ Kinect GitHub ကျလို့ရှိရင်ကိုကုနာပြောသလိုပေါ့ကိုတို့လူဆုံမဆုံဆိုတော့ကိုတို့နာမည်စင်းစခေါ်တော့နော်အခုဝိုင်းပြီးကူညီပေးကြပါလို့ပြောချင်တယ်အဲ့တော့အခုကိုတို့ဒီဟိုတနေ့ကတင်တဲ့ထဲမှာကိုတို့ဘာပြီးသွားလဲဆိုလို့ရှိရင် image တွေထည့်တဲ့အထိပြီးသွားတာပေါ့ဒါ image တွေထည့်တာအဲ့တော့ဒါအခုတို့ပြီးသွားရင်ဒီဘက်ထဲမှာဒါလေးထည့်ပေါ့အဲ့တော့ image တွေကသူကြီးတာရှိရသူကဒီသေးတာရှိရကြီးတာရှိရအဲ့ဒါတွေကတော့သူ့မှာပါလာတဲ့ size တွေမတူလို့အဲ့သွားကြည့်လိုက် image တစ်ခုကို right image တစ်ခုကိုသွားကြည့်လိုက်လို့ဆိုရှင်ကိုတို့ img image ဆိုတဲ့ folder ထဲဝင်ပြီးသွား right click ချက်ထောက်ပြီးသွားလို့ရှိရင် show more property ဆိုတာရှိဒီထဲမှာကိုတို့ဒီ property ဆိုတဲ့ဥစ္စာရှိရပေါ့ဒီ property ဆိုတဲ့ထဲမှာသူ့ရဲ့အဲဆို kilobyte တွေဆိုသူ့ရဲ့ kilobyte တွေရှိရပေါ့ဒါ3,236 kilobyte ဒါသူ့ရဲ့ဒါ image size တစ်ခုရဲ့ image size တစ်ခုရဲ့တော့ဟိုပါပေါ့အဲပြောမယ်ဆိုလို့ရှိရင် image size တစ်ခုရဲ့သူဘယ်လိုပြောမလဲအဲ့ဒါဟိုဘယ်လို image တစ်ခုရဲ့ size ပေါ့နော် size ပေါ့အဲ့တော့ဒီကောင်တွေကအခု weight height ဘယ်လောက်ရှိတယ်ဆိုတာသိချင်တယ်ဆိုလို့ရှိရင်အခုတို့ဒီ browser ပေါ့ဒီ browser ရှိရ browser လွတ်နေတဲ့နေရာကို right click ချက်ထောက်လိုက်လို့ရှိရင်သူကပါပါလဲဆိုတော့ inspect ဆိုတာရှိရ inspect inspect ဆိုတာရှိအဲ inspect ကို click နှိပ်လိုက်အဲ inspect ကို click နှိပ်လိုက်လို့ရှိရင်အကူကတော့ဒီပုံစံကြီးပေါ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ဟိုဘာကြောင့်ဒီလိုတချို့လူတွေကအဲ inspect ထောက်လိုက်လို့ရှိရင်ဒီလိုပုံစံမပေါ်ဘူးကွာအကူကဒီပုံစံကြီးပေါ်တယ်ဘာကြောင့်လဲဆိုလို့ရှိရင်အကူကနှစ်ခုဒီ browser နဲ့ပတ်သက်ပြီး browser ကိုနှစ်ခုခွဲထားလို့အဲ့ဒါကြောင့်မို့ဒီလိုပေါ်တယ်ထားပါတော့အဲ့တော့ဒီနေရာမှာကိုတို့ဘာရှိလဲဆိုလို့ရှိရင်ဒီနေရာမှာကိုတို့ဒီ tool လေးရှိတယ်ဒီမှာတို့ကမြားလေးအဲ့မြားလေးနေရာကိုကိုတို့ click ချက်ထောက်လိုက်ထောက်ပြီးသွားလို့ရှိရင်ဒီ image ကိုသွားထောက်လိုက်လို့ရှိရင် img site image site ကိုပေါ်တယ်ဒီမှာတို့က bounce rate တစ်ခုကြာလာနိုင်မယ်13,80,986ဆို13,80ဆိုတာအဲ့ဒါဘာလဲဆို width ဒီ956 969ဆိုတာ969ဆိုတာ high အဲ့လိုပုံစံမျိုးကြာလာနိုင်မယ်ဒီ developer 2နဲ့ပတ်သက်ပြီးတော့လည်းကိုအသုံးတဲ့ပုံစံကိုအသေးစိတ်ရှင်းပြမယ်လောလောဆယ်တော့မရှင်းပြသေးဘူးနောက်မှရှင်းပြမယ်ဒီဥစ္စာဒီ developer 2ကောင်းကောင်းသုံးတဲ့ကိုလည်းလိုတယ်ပေါ့ဒါရယ်တကယ်နောက်တစ်ခုကကျတော့ဒီနောက်တစ်ခုကကျတော့ဒီ image ဒါအပေါ်က image ပေါ့ဒီအောက်က image ကိုကြည့်ချင်တယ်ဆိုတော့သွားထောက်လိုက်အခုက2လေးနဲ့ပဲထောက်လိုက်13,85အဲဒါတစ်ခုပေါ့ဒီကောင်ထောက်လိုက်ဆိုရှင်640480ဆိုပြီးတော့သူက image size ကိုသူကပေါ်ပေးရပါဘယ်နာ image size တွေကတစ်ခုနဲ့တစ်ခုမတူ width တွေ height တွေက image size တွေက width တွေ height နဲ့မတူတဲ့အတွက်ကြောင့်မလို့ကိုတို့ဒီ browser ပေါ်မှာပေါ်တဲ့ပုံစံချင်းနဲ့မတူကြအောင်အဲ့တော့အဲ့ဒါတွေကိုကျွန်တော်တို့ထိန်းချုပ်လို့ရလားလို့မေးလို့ရှိရင်ထိန်းချုပ်လို့ရတယ်အဲ့ဒါတွေကိုဟုတ်ပြီအဲ့တော့ဘယ်လိုထိန်းချုပ်မလဲပေါ့ဘယ်လိုထိန်းချုပ်မလဲဆိုလို့ရှိရင်ကိုတို့ဒီ image ပေါ့ image တွေရဲ့ကိုတို့ဒီဘက်ထဲမှာဒီထဲမှာကိုတို့ဘယ်လိုရေးလဲဆိုလို့ရှိရင် WNIDA width ဆိုပြီးတော့ကိုတို့ရေးတယ် width မှာကိုတို့ဘယ်လောက်ပေးလဲဆိုတော့ဥပမာဆိုကြပါစို့900လို့ပေးလိုက်ဒီလိုပေးတာပေါ့အဲ့တော့ဒီ900ဆိုတာအဲ့ save ဆို repeat ကို run ကြည့်လိုက် refresh ပြန်လုပ်ကြည့်လိုက်ဟုတ်လားအသေးသွားပြီတလားတော့အဲ့ web သူ့ရဲ့ site တွေတော့900 pixel ဖြစ်သွားတာပေါ့ဒီ900ဆိုတော့ pixel ပေါ့ pixel ဆိုတော့အတိုင်းတာတော့ဒီ programming တော့ဖြစ်တယ်အခုတို့ဒီ HTML နဲ့ CSS တို့မှာတော့အတိုင်းတာရှိရ web development မှာအဲ့သူတို့ရဲ့အတိုင်းတာဘယ်လောက်လဲဆိုတာနောက်ပိုင်းကိုရှင်းပြမယ်အခုလောဆယ်ဒီမှာ width ဆိုပြီးကိုထည့်လိုက်900အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ပုံနှစ်ပုံစလုံးတွေတော့900 900ဆိုပြီးကိုတို့ဒီမှာတလား web 900ပေါ့နော် height ကတော့ကိုယ်ကမချိန်ထားအောင် height လည်းချိန်လို့ရပါတယ်အသေး height လည်းချိန်နေတယ်ဆိုလို့ရှိရင်အသေးအံချိန်လို့ရပါမှမဖြစ်ဘူးအဲ့မှာအခု loss height တော့မချိန်ထားအောင်ကိုဒီတိုင်းပဲထည့်ထားတာပေါ့ဒါကိုပြောချင်တာပေါ့အဲ့တော့ဒါ image နဲ့ပတ်သက်ပြီးတော့ပြောတာနောက်ထပ်တစ်ခုကကျတော့ကိုတို့ဒီ HTML ပေါ့ဒီ HTML ထိပ်ဆုံးမှာကိုတို့ alien g lang ဆိုတာရှိရတူလားအဲ့ alien g lang ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင် alien g ကြီး language ကိုပြောတာ language en လို့ခေါ်တယ် en ဆိုတာဘာကိုပြောချင်တာလဲဆိုတော့ english ကိုပြောတာအဲ့တော့အကိုတို့ဒီ site မှာအသုံးပြုမဲ့ default ဘာသာစကားတွေသူက English ကို English ဖြစ်ပါတယ်လို့အကိုတို့ကသတ်မှတ်ပေးလိုက်တာပေါ့တခြားဘာသာတခြားဘာသာစကားတွေအတွက်လည်းသူကသက်ဆိုင်ရာကုတ်ကလေးတွေရှိပါတယ်ကုတ်ကလေးတခြားဘာသာစကားတွေအတွက်လည်းသက်ဆိုင်ရာကုတ်ကလေးရှိတယ်ပေါ့ကုတ်ကလေးအဲ့ဒါလေးထည့်ချင်အဲ့ဒါလေးသိချင်တယ်ဆိုလို့ရှင်တော့အကိုတို့ Google မှာသွားရှာကြည့်လို့ရတယ်နောက်တစ်ခုကဒီ hat section ပေါ့ဒီ hat နဲ့ပတ်သက်ပြီးတော့အဲ့တော့ဒီ hat section မှာကြတော့ဆိုတော့အဒီ hat session မှာမဖြစ်မနေသိတဲ့နာလေးရှိရအဲ့ဒါဘာလဲဆိုတော့ပထမဆုံးသိရမှာမီတာတက်မီတာဆိုတာအကိုတို့
meter ဆိုတာဘာလို့ပြောချင်တာဆိုတော့ meter data လို့ခေါ်တယ်အများတော်အဖြစ်တော့meter data လို့ခေါ်တယ် meter data ဆိုတာသူက meter ဆိုတာအခုတို့ဘာလို့ဆိုလို့လာလဲဆိုတော့ about လို့ပြောတာ ABOUT about ဆိုတာအကြောင်းပေါ့နော်အဲဒီ about ဆိုတော့ဒီ about data ဆိုတော့သဘောတရားကွာ about data ဆိုတဲ့သဘောက meter data ဆိုတဲ့အပြည့်စုံဆိုတာ meter data လို့ခေါ်တာပေါ့သူက about meter ဆိုတာ about ကိုပြောတာ ABOUT about လို့ပြော about ဆိုတာသူက about about ဆိုတာသူကအကြောင်းပြောတာပေါ့ဘယ်အကြောင်းလဲဆိုလို့ရှိရှင်ဒီ website နဲ့ပတ်သက်တဲ့အကြောင်းအရာလို့အကိုတို့ကဆိုလိုချင်တဲ့သဘောပေါ့ဒီ website နဲ့ပတ်သက်တဲ့အကြောင်းလို့အကိုတို့ကပြောတာဒီ about ဆိုတာဒါကိုပြောချင်တာပေါ့အဲ့တော့ဒီမှာ meta data ချာဆက်ဆိုတာဘာပြောချင်တာသူက UDF face ပေါ့ UDF face ဆိုတာကသူကဘာကိုပြောချင်တာလဲပြော Unicode ကို support ပေးတယ်ဥစ္စာကိုပြောတာဟုတ်တခြားဟာတွေလည်းရှိသေးတယ်ဗျာ UDF face နေရာမှာတခြားဟာတွေလည်းရှိတယ်အဲ့ဒီဥစ္စာတွေကဘာဆို Unicode ကို support ပေးတယ်ဒီ UDF face ဆိုတာဒါ UDF ဆိုတာအသေးပဲမှတ်ထားလိုက်ဒါထည့်ဟုတ်ထည့်ရတဲ့ဥစ္စာပေါ့နော် Unicode ကို support ပေးရဲဆိုတော့ Unicode အကြောင်းအပြည့်စုံသိချင်တယ်ဆိုလို့ရှိရင်အကိုတို့သင်ထားတဲ့ဒီ Java အကိုတို့သင်ထားတဲ့ဒီ Java programming Java programming မှာပါပါတယ်အကိုတို့ဒီဥစ္စာပေါ့Java programming မှာ Unicode နဲ့ပတ်သက်ပြီးတော့အကိုတို့ရှင်းထားတာလေးရှိရအဲ့ဒါသွားကြည့်နောက်ထပ်တစ်ခုကကျတော့ဒီထက်ပိုပြီးသိချင်တယ်ဆိုလို့ရှိရင်အကိုတို့ဒီ database အပိုင်းတော့မသိရသေးဘူးအဲ့ database အပိုင်းကြံဒီ UDF base တို့ပါတော့အဲ့ချိန်ကြမှာရှင်းလို့ကောင်းတာအဲ့ဒါကြောင့်အခုလောလောဆယ်တော့သိထားတယ်ဒါ Unicode ကို support ပေးရလို့ပြောရင်သိထားရင်ရပြီပေါ့နော်အဲ့တော့ဒါတစ်ခုပေါ့ခြားဆက် UDF base ကတစ်ခုပေါ့နောက်တစ်ခုကကျတော့သူကအဲ့တော့သူတို့ကဒီဘာကြောင့်မလို့ဒီဓာတ်တွေဒီနောက်တစ်ခုက view port ပေါ့ view port ဆိုတာမြင်ကွင်းကိုပြောတာအခုခုပြောချင်တာပါလဲဆိုတော့ဒီမြင်ကွင်းကိုပြောတာ view port ဆိုတာဒီမြင်ကွင်းကိုပြောတာဒါလား view port ဆိုတာအခုလက်ရှိကိုတို့မြင်နေရမြင်ကွင်းအဲ့တော့ browser ရဲ့ computer ရဲ့ resolution အလိုက်အကိုတို့တွေပေါ်တဲ့ HTML page ကမြင်ကွင်းနေရာတယောက်နဲ့တယောက်မတူကြအောင်အဲ့လိုမျိုးပဲဒီမှာဆိုလို့ရှိရင်မြင်ကွင်းမျိုးမျိုးရှိတယ်သူက tablet size ရှိတယ်ပြီးသွားလို့ရှိရင်ကိုတို့မှာချုပ်ပြမယ် tablet size ရှိမယ်ပြီးသွား mobile site တွေရှိမယ်ပေါ့အဲ့လို site တွေလိုက်လေမြင်ကွင်းနေမတူကြအောင်အဲ့တော့မတူတဲ့မြင်ကွင်းတွေအဲ့မတူတဲ့မြင်ကွင်းတွေမတူတဲ့မြင်ကွင်းတွေကိုထိန်းချုပ်ဖို့ကိုက view port ကိုသုံးတယ် view port ပေါ့နော်ပြီးသွားလို့ရှိရင်တော့ content ဆိုပြီးတော့ရှိရယ် content device ဆိုတာဘာ width ဆို content ဆိုတာရှိရယ် content မှာတော့ width device width ဆိုတာတော့ဘာပြောချင်တာလဲဆိုတော့လက်ရှိဖွင့်ထားတဲ့ device width ဆိုတာကလက်ရှိအခုဘယ်လိုပဲဖွင့်ကွာလက်ရှိဖွင့်ထားတဲ့ width ကိုပြောတာလက်ရှိဖွင့်ထားတဲ့ device width တဲ့ initial scale 1.0 ဆိုတာ scale ကိုတော့ချဲ့ထားတာမဟုတ်ချုပ်ထားတာမဟုတ် face အတိုင်း face ဆိုတာသိရနော် office အတိုင်းပြပေးပါလို့သူကအဲ့လိုပြောနေတာဒီလားဒီဥစ္စာအဲ့တော့သူကဒီ meter data ကဒီပြောနေတာဒီ meter data ကဘယ်သူ့ကိုသူက message ပေးတာလဲဆိုလို့ရှင့်အကိုတို့ဒီ HTML အကိုတို့ဒီ HTML page ကိုဘယ်သူကဖတ်မှာလဲဆိုတော့ browser ကဖတ်မှာအဲ့ browser ကိုသူက message ပေးတာတကယ်လို့ scale 1.0မပါဘူးဆိုလို့ဆိုရှင်သူကအဲမင်းတို့ responsive ကြားလို့ဆိုရှင်ဒီ line မပါဘူးဆိုလို့ရှင် responsive ကြားလို့ရှင်ဘယ်လိုမှဖြစ်မှာမဟုတ် responsive ရေးလေဒုက္ခရောက်မှာဒါအရန်ရေးကြီးတယ်ဟိုဟာတော့အဆင်ပြေမှာပေါ့ h ဟိုဘယ်လို form လဲဟို web view တော့အဆင်ပြေမှာပေါ့နော် mobile view လို့ကြားလို့ရှိရင်ရေးလေဒုက္ခရောက်မှာဒီကောအဲ့တော့ကိုတွေ့ကြုံဘူးလို့ဒီဟာပြောပြတာရွှေးနေရမို့တကယ်ကိုတွေ့ကြုံဘူးလားအော်နောက်တစ်ခုဒါဆိုလို့ဆိုချင်တော့ဒီသဘောပေါက်ပြီလို့ထင်တယ်နောက်တစ်ခုကဘာပြောချင်တာလဲဆိုတော့ hyperlink အဲ့တော့ဒီနည်းနည်းပြောစရာကြံနေတာဘာလဲဆိုလို့ဆိုချင်ဒီကောင်နေပေါ့ဒီဥစ္စာတွေကိုဒီအဖွင့်ဘိတ်ဒီအဖွင့်ဘိတ်တော့ဒီကောင်နေကို element လို့ခေါ်တာပေါ့နော်ဒါဆိုလို့ရှိရင် element တစ်စုံပေါ့ element တစ်စုံမှာဘာတွေပါလဲဆိုလို့ရှိရင်ဒီ tag ပါတယ် tag tag လို့ခေါ်တာပေါ့နော်အဖွင့် tag ပါတယ်အပိတ် tag ပါတယ်ပြီးတော့ group ပါတယ်မှာအရှိမအကူစာသားဖြစ်ဖြစ် image ဖြစ်ဖြစ်ပေါ့ဒီဟာ image ပေါ့ content တွေပါတယ်ပေါ့ okay အဲ့တော့ဒီ element တွေထဲဒီ tag တွေထဲမှာကွာ tag တွေထဲမှာ tag တွေကြီးပဲအလုပ်လုပ်တာလားဆိုတော့မဟုတ်ဘူးတခါလင်ကြလို့ရှိရင်အဲ့ tag တွေနဲ့အလုပ်လုပ်လို့မပြီးတဲ့နေရာတွေကြလို့ရှိရင်အကူတို့ဒီလိုဟာမျိုးတွေထည့်ပေးရဒီမှာတို့လားဒီမှာဆို src တို့ပြီးသွားလို့ရှိရင် ald တို့ဒီလို width တို့ဒီလိုဟာမျိုးတွေထည့်ပေးရအဲ့ဒါတွေကိုဘာလို့ခေါ်လဲဆိုတော့ attribute လို့ခေါ်တယ် addirbut attribute လို့ခေါ်တယ်အခုထင်တယ်မပြောမပြောရသေးဘူးလို့ထင်တယ် addirbut attribute လို့ခေါ်တယ် okay အဲ့တော့ attribute တွေဒီဘလို့ attribute တွေကိုဘလို့တိစောက်လဲဆိုလို့ဆိုရှင်အခုတို့ attribute တွေကိုဘလို့အခုမှဥပမာဆိုကြပါစို့အခုတို့က order ပေါ့ ard ဆိုတော့ order ကိုပြောတာပေါ့နော် ard equal to ဆို ard equal to ဆိုပြီးတော့ဒီဘက်မှာအခုတို့ကဖေးရပေါ့ java s java script image ပေါ့ဒီလိုပေးလိုက်တာအဲ့တော့ဒီ ARD ဆိုတာ order attribute ဒါ attribute နဲ့ဒီကောင်က attribute value အဲ့တော့ဒီ attribute တွေဒီကဘာလုပ်ပေးတာလဲဆိုလို့ရှိရှင်အဲ့ဒီ element တွေကိုသူကကူညီပေးတာပေါ့ attribute တွေတစ်ခုနဲ့တစ်ခုသူက element ပေါ့မူတည်ပြီးတော့ attribute တွေတစ်ခုနဲ့တစ်ခုသုံးရတာချင်းလည်းမတူဘူးပေါ့နော်အဲ့တော့အားဆိုလို့ရှိရှင်ကျွန်တော်တို့က attribute တွေကိုဘယ်မှသွားကြည့်ရမလဲဆိုလို့ရှိရှင်အရင်ကြီးစိတ်မပူနဲ့အခုအခုတင်နေတဲ့အခုအခုဒီတင်နေတဲ့ထဲမှာအခုတင်နေတဲ့ထဲမှာ attribute တွေပါတယ် src တို့ ard တို့ဒါတွေဆိုလို့ရှိရှင် image နဲ့တွဲသုံးတာပေါ့ဒီလိုပုံစံမျိုးတွေပေါ့နော်အဲ့တော့ဒီမှာ meta data ဆို name တို့ char တို့ဒါတွေကရေးစရာမလိုဘူးသူက auto check ပြီးတော့
အဲ့လို attribute တွေဒါအသုံးများဆုံး attribute တွေဒီမှာကိုတို့ project ရေးနေတဲ့အသုံးများဆုံး attribute တွေနဲ့သူတို့နဲ့တွဲသုံးရတဲ့ element တွေကတစ်ခါတည်းတွဲတွဲပြီးတစ်ခါတည်းရှင်းပြသွားမယ်တေကြတဲ့ SRC မှာတော့ဘာမသိဘူး SRC ကိုတော့ image မှာပဲသုံးတယ်တခြားနေရာမှာမသုံးဘူးပေါ့ဒီလိုပုံစံမျိုးပေါ့ဒါကိုပြောချင်တာနောက်တစ်ခုကကျတော့ဘာပြောချင်တာလဲဆိုတော့ hyperlink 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 ဆိုတာကသူကဒီဒါ fundamental concept ပေါ့ဒီ HTML fundamental concept မှာဒါမသိမဖြစ်သိရမယ့်အကြောင်းအရာပေါ့နော်အဲ့တော့အများဆုံးအဖြစ်တော့သူကအတူကောက်သူ့ကိုဘာလို့ခေါ်လဲဆိုတော့ hyperlink ထက် link လို့ပဲခေါ်ကြတယ် link ဆိုလို့ရှိရင်တော်တော်များများသိကြပါတယ်အဲ့တော့ဒါ link လို့ခေါ်တယ်ပေါ့ link တွေကဘာလဲဆိုလို့ဆိုရှင်အခုလို internet လို့ internet လို့သိကြတယ် world wide web ပေါ့ www 3 3ပေါ့ www 3 world wide web ပေါ့နော်အဲ့ world wide web တွေကိုသူကသွားဖွင့်ပေးတာတနေရာနဲ့တနေရာဖွင့်ပေးတာဘာလို့ပြောချင်တာလဲဆိုလို့ဆိုရှင်သူက page တွေရဲ့စာမျက်နှာတွေကိုတစ်ခုနဲ့တစ်ခုချိန်ပေးတာအခုပြောချင်တာဒါအခုဆိုလို့ရှိရင်အကူက one page ရေးထားတာပေါ့အဲ့တော့ now page တစ်ခုကိုထပ်သွားခြင်းလဲဆိုလို့ရှိရင်ပေါ့အဲ့လိုပုံစံမျိုးကိုက page တွေရဲ့စာမျက်နှာကိုကတစ်ခုနဲ့တစ်ခုချိန်ပေးရတယ်အဲ့လိုချိန်ပေးဖို့ဆိုလို့ရှိရင်ဘာကိုသုံးလဲဆိုလို့ရှိရင်အခုကိုပြောတဲ့ဒီ link လို့ခေါ်တဲ့ဒီ link လို့ခေါ်တဲ့ hyperlink တွေကိုသုံးတာများတယ်ပေါ့နော်အဲ့တော့ဆိုတော့အဲ့တော့ဟုတ်ပြီ web page ပေါ်မှာဘယ်လိုတည်ဆောက်ကြမလဲပေါ့ link နဲ့ link နဲ့ပတ်သက်ပြီးတော့ကိုတို့နှစ်မျိုးနှစ်စားခွဲတယ်ပထမတစ်ခုကအကိုတို့ဒီကိုယ်ပိုင် website အတွင်းမှာပဲ web page တစ်ခုနဲ့တစ်ခုကိုတို့ဒီ website ပေါ့အကိုတို့ရေးတဲ့ project အတွင်းမှာပဲ page တစ်ခုနဲ့တစ်ခုကိုအပြန်အလှန်ချိန်တဲ့အပြန်အလှန်ညှိုးနေပေါ့နောက်တစ်ခုကကျတော့အကိုတို့ဒီ website ကအကိုတို့ project ကအပြင်ဘက်ပေါ့တခြားအပြင်ဘက်တခြား website ကိုညှိုးတာပေါ့နော်အဲ့ဒီဥစ္စာပေါ့အဲ့တော့အခုဒီအဲ့လိုအဲ့နှစ်မျိုးကိုဘယ်လိုရေးလဲဆိုတဲ့ဥစ္စာကိုအကိုတို့ချက်ကြည့်အောင်အဲ့တော့ဒါအဲ့ဒီဒါအပြင်တခြားထူးထူးခြားနောက်ထပ် link လေးလည်းရှိသေးတယ်ဖြည်းဖြည်းချင်းပြောပြမယ်ပေါ့နော်အဲ့တော့ဒီအဲ့တော့အကိုတို့ဒီအောက်မှာပေါ့အကိုတို့ဒီထဲမှာအကိုတို့ကဒီ BMBS news ဆိုပြီးတော့အကိုတို့ရှိတယ်ပြီးတော့ဒီမှာ Java script ပေါ့အဲ့ထဲမှာအကိုတို့ကဒီ link လေးတွေကိုတို့ကထည့်နမူနာပေါ့နော် link လေးထည့်ဒီဘက်မှာပေါ့အဲဒီမှာ link လေးဆိုနာမည်လေးပေးထားပါတော့သူကဘာကြည့်လဲဆို biology blog ရှိတယ် chll ရဲ့ challenge ရှိတယ်ပြီးတော့ flash box ရှိတယ် css grid ရှိတယ်၄ခုရှိတယ်ပေါ့အဲ့၄ခုကိုတို့ထည့်ကြည့်မယ်ပေါ့နော်အဲ့တော့ဒီနေ့မှာဘယ်လိုရေးလဲဆိုတော့ဒီအောက်မှာပဲကိုတို့တိုက်ရေးအဲ့တော့ link ကိုတို့ရေးမယ်ဆိုလို့ရှိရင်ဘာနဲ့ရေးလဲဆိုတော့ a ပေါ့ a ဆိုတာ a element ကိုပြောတာပါအဲ့တော့ဒီဘက်မှာ a အဖွင့် a ဘိတ်နဲ့ကိုတို့ရေးတယ်အဲ့တော့ a အဖွင့် a ဘိတ်ဆိုတာဒါ link ပဲသူ့ရဲ့အောက်မှာသူ့ရဲ့အထဲမှာပါကိုတို့ကဘာထည့်လဲဆိုလို့ရှိရင်ခုနအကူတို့ပြောတဲ့ဥစ္စာလေးပေါ့ဒီမှာ blog ဆို biology blog ဆိုဒီဘက်မှာ blog လို့ထည့်လိုက် biology blog ဆိုပြီးဒီလိုထည့်ပြီးသွားလို့ရှိရင်နောက်ထပ်တစ်ခုသွား၄ခုရှိရမလား1 2 3 4ပေါ့ဒီ၄ခုအလိုရေးလိုက်တယ်ပြီးတော့ blog ဘာထည့်လဲဆိုလို့ရှိရင် CH challenge ရှိတယ် flash box ရှိတယ်ပေါ့အဲ့တော့ဒီဘက်မှာ blog ပြီးသွားလို့ရှိရင် CHALLENGE challenge ပြီးသွားလို့ရှိရင်ကိုတို့플러스바ဘောเนาะ플러스바ရဲ့နောက်ဆုံးတစ်ခုကဘာလဲဆိုတော့ CSS grid အဲ့ဒီလိုပုံစံမျိုးကိုလိုရေးအဲ့တော့ခုမ refresh သွားလုပ်ကြည့်ရအောင် a ဖွဲ့ a ဘိတ်ကဒါ link ကိုပြောဒီမှာတက်လား block channel flash box css grid ဆိုပြောဒါ၄ခုရှိရပေါ့အဲ့တော့ဒီ link ဒီ၄ခုအဲ့တော့သူ့ဒီအခုရေးလိုက်တာဒါအခုရေးလိုက်တာ link ပေါ့ link ပေါ့ဒါ link ပေါ့အဲ့ဒီ link ကကြတော့ဗာလဲဆိုလို့ရရှိရင်ဒါ link တစ်ခုဖန်တီးဖို့အတွက်ဒါ html မှာဆိုလို့ရရှိရင်မဖြစ်မနေသုံးရတာဒါ a element ပေါ့ a ဆိုတာဘာကိုပြောချင်တာလဲဆိုတော့ဒါ a element ကဒါ a element ကိုသုံးလိုက်လို့ရရှိရင်ဒါ link တစ်ခုဖြစ်ပြီပေါ့အဲ့တော့ A ဆိုတာဘာကိုပြောချင်တာလဲဆိုတော့ anchor ကိုပြောတာ anchor ပေါ့ anchor တက်လို့ခေါ်တာပေါ့နော်သူ့ရဲ့အပြည့်ဆို A ဆိုတဲ့အဓိပ္ပာယ် anchor ကိုပြောတာပေါ့ခလာနေတော့နှာလေးချင်းနေလို့လူကကျမ်းမာရေးတိုင်းလာတောက်ကြဆိုအကောင်စနေတဲ့ငွေဆိုတာဖျားရင်လိုနိုင်လို့ဖြစ်အတိုင်းလာနေဆိုတာပြန်ကောင်းသွားအလုပ်တွေပုံမှန်ဆက်လုပ်နားမယ့်ရဲ့ဆိုဖျားသလိုနာဖြစ်အဲ့ထားပါတော့အကိုတို့ဒီခုနက A ဆိုတာဘာကိုပြောချင်တာလဲဆိုတော့ anchor element ကိုပြောတာပေါ့
အဲ့တော့ဒီ link တစ်ခုဖန်ဒီဖို့အတွက်ဆိုလို့ရှိရင် HTML မှာ AO မဖြစ်မနေသုံးမိရတယ်เนาะအဲ့တော့နည်းပညာအရသူက hyperlink လို့လည်းခေါ်တယ်အကိုတို့အလွယ်ခေါ်တယ် link လို့ပဲခေါ်တယ်ပေါ့ HTML မှာအဲ့ဒီ link တွေကိုဖန်ဒီဖို့အတွက် A ဆိုတဲ့ element ကိုအကိုတို့သုံးမိရတယ်ပေါ့အဲ့တော့ तू ကကြတော့ तू က A ဆိုတော့ तू ပေါ်ပြမဲ့ content လိုတယ်အဲ့တော့ကြောင့်မို့သူ့မှာအကိုတို့ပါပေးလဲဆိုတော့ tag အဖွင့် tag အပိတ်ပေးတယ်ဒါကြောင့်မို့လို့ကိုတို့ဒီထက်မှာအလယ်မှာအကိုတို့ကပေါ်ပြမဲ့ element ကိုထည့်ရရတာပေါ့မဖြစ်မနေเนาะအဲ့ဒါလေးကိုပြောချင်တာအဲ့တော့အဲ့တော့အခုအဖွင့်နဲ့အပိတ်ကြားမှာကိုတို့ဗာရေးလဲဆိုလို့ဆိုရှင်ကိုတို့ browser ပေါ်မှာပေါ်စေချင်တဲ့အရာပေါ့ဒီမှာအခု browser ပေါ်မှာပေါ်စေချင်တယ်ပေါ့အဲ့လိုပေါ်စေချင်တဲ့အရာကိုကိုတို့ကထည့်ရေးရတာပေါ့နော်အဲ့ဆိုအဲ့တော့အဲ့ဆိုဒီအဲ့တော့ဒီအခုလောလောဆယ်တော့သူကဗာလဲဆိုလို့ဆိုရှင်ဒီတိုင်းကိုတို့ပေါ်တာပဲရှိတာလေဘာမှတော့မထူဘူးသူဘာမှတော့မလုပ်ဘူးဒီလားမထူဘူးပေါ့အရင်တိုင်းပဲပေါ့နော်အဲ့တော့သူကဒီအဲ့တော့သူ့ကိုကျွန်တော်ကဘာပြောလဲဆိုတော့ link ဖြစ်စေချင်တယ်ဆိုလို့ရှိရင်ဒီ text ကိုနှိမ့်လိုက်လို့ရှိရင်ဥပမာ blog ကိုနှိမ့်လိုက်လို့ရှိရင် blog post ကိုရောက်သွားမယ်ပေါ့ channel ကိုနှိမ့်လိုက်ရင် channel post ကိုရောက်သွား flash bar ကိုနှိမ့် flash bar ပေါ့ css grid ကိုနှိမ့် grid ပေါ့အဲ့လိုပုံစံမျိုးရောက်စေချင်တာပေါ့အဲ့လိုပုံစံမျိုးရောက်စေချင်တယ်ဆိုလို့ရှိရင်ကိုတို့ကသူနဲ့တွဲပြီးရောခုနကတော့ attribute တစ်ခုထပ်သုံးရတယ်အဲ့ဒါဘာလဲဆိုလို့ရှိရင် href have ဆိုတဲ့ attribute a ထဲမှာကိုတို့ဘာသုံးလဲဆိုလို့ရှိရင် href have ဆိုတဲ့ attribute ပေါ့နော်အဲ့တော့ဒီ href ဆိုတဲ့ attribute ကိုကိုတို့ကဒီလိုထည့်တော့ပါထည့်တော့ပြီးတော့ဒီထဲမှာသူ့ထဲမှာကိုတို့ကဘာထည့်ပေးလဲဆိုလို့ရှိရင်သူ့ထဲမှာကိုတို့ကရောက်စေခြင်းတဲ့နေရာကိုကိုတို့ကထည့်ပေးတာပေါ့ href ထဲမှာအဲ့တော့ဟုတ်ပြီကိုတို့ဒီ block ပြီးသွားလို့ရှိရင်ကိုတို့နောက်ထပ်href ဆိုပြီးတော့ have ဆို attribute တစ်ခုထည့်တယ်နောက်ထပ်ဒီထဲမှာလည်းကိုတို့က href ပေါ့ဒီလိုထည့်ပါပါเนาะပြီးတော့ဒီထဲမှာလည်း href ပေါ့သူတို့ href လို့ပဲထည့်ထားကျွန်တော်ဘာမှမထည့်ရသေးဘူး file save ပဲ save ပြီးသွားလို့ရှိရင်ကိုတို့ refresh လုပ်လိုက်ပါဒါဆိုလို့ရှိရင်တော့ဘာပေါ်လာလဲဆိုတော့ဒီမှာကြီးအပြာရောင်လေးဖြစ်သွားတယ်ပြီးသွားလို့ရှိရင်အောက်မှာဘာလေးခံထားလဲဆိုလို့ရှိရင် line လေးပါလာတွေ့လားဒါဘာကြောင့်လဲဆိုလို့ရှိရင် href ကပါပါကြောင့် href ကအလုံးလုံးတဲ့ပုံစံကြောင့်ပေါ့နော်အဲ့တော့ကိုတို့ကဒီ block ပေါ့ block တစ်ခုသုံးမယ်ဆိုအခုဒီမှာ html တစ်ခုရှိရတိစောက်မယ် index.html အဲ့တော့ကိုတို့ဒီမှာဘာရေးလို့ဆိုလို့ရှိရင် block.html ဆိုပြီးတော့ကိုတို့ image ဟို project တစ်ခုထပ် sorry file တစ်ခုထပ်ပြီးတိစောက်မယ်ပေါ့ blog block. HTML ဒီလိုရေးမယ်ပေါ့အဲ့တော့ blog.html ကိုလည်းကိုတို့ကဘာရေးလဲဆိုတော့အန်ကားဆိုပြီး HTML အကုန်အပြည့်ရေးတတ်တာဒါမင်းတို့ရေးတတ်တယ်ဟိုမပြောပြတော့เนาะ blog blog လို့ပေးလိုက်မယ်ပြီးသွားလို့ရှိရင်ခုနကကိုတို့ဒီ blog တွေရေးထားတဲ့ဒါပါတော့ဒီ blog တွေရေးထားတဲ့ဒီ blog တွေရေးထားတဲ့ဥစ္စာကိုအကိုတို့ copy ယူလိုက်မယ်ဒါဒီပြီးဖွင့်ပြီးဖိတ်ပြီးအကုန်လုံးပေါ့နော် copy ယူလိုက်မယ်ယူပြီးတော့ဟိုထဲမှာအကိုတို့ဒီ body ရဲ့ထဲမှာအကိုတို့က blog ဆိုပြီးတော့ဒီလိုသွားထည့်လိုက်အဲ့တော့ဒီလိုသွားထည့်လိုက်အဲ့တော့ဒီ blog ကိုကိုတို့က run ကြည့်လို့ရတယ်အဲ့တော့ဒီဘက်မှာ blog ခုန folder ကိုသွားပြန်ဖွင့်လိုက်မယ်နော်အဲ့ဒီမှာ blog ပေါ်လာပေါ့ဒီ blog run ကြည့်လို့ရတယ်ဘာလို့လဲ blog ကသူ့ဟာသူအလုပ်လုပ်နေမှာတော့ဒါ blog page ဘာလို့လဲဆိုဒီမှာတို့လား blog page ကိုတို့က basic web page မဟုတ်ဘူးသူကဒါ blog ကို run ထားတယ် blog page သူ့ပေါ်ပါကိုတို့ဒါတွေဘာတွေဘာမှမပါဘူးတလားเนาะဒါ blog page ပေါ့အဲ့တော့ဒီအကိုတို့ခုလိုချင်တာဘာလဲဆိုလို့ရှိရင်အခုဒီခုနအကိုပြောတဲ့ခုနအကိုပြောတဲ့ဒီ browser ပါအကိုပြောတဲ့ဒီကောင်လေးပေါ့ဒီ blog ဆိုတဲ့ဥစ္စာကိုနှိမ့်လိုက်လို့ရှိရင်အဲ့ဒီကိုသွားချင်တာအဲ့ဒါဆိုဘယ်လိုရေးလဲဆိုလို့ရှိရင်အကိုတို့ဒီခုနအကိုတို့ရေးလိုက်တဲ့အကိုတို့ရေးလိုက်တဲ့ဒီ a element ပေါ့အကိုတို့ရေးလိုက်တဲ့ a element ဆိုတော့ဘယ်နှသွားရေးမလဲမသိလိုက်တော့အော်ဒါ block နဲ့ပါနော်အဲ့တော့ဒါ html ပါ a element ပါတော့အကိုတို့ရေးလိုက်တဲ့ a element ပါအဲ့ a element နဲ့ပါအကိုတို့ကဒီ block ညွှန်အောင်ပါအဲ့တော့ဒီမှာအကိုတို့ကြည့်ကြည့်ဒီ html နဲ့ html နဲ့ block เนี่ยပါလဲဆိုလို့ရှိရင် तू อ่ะ same level ပဲတွေ့လားဒီ folder တစ်ခုထဲမှာ same level ဖြစ်တယ် image လို့မဟုတ်ဘူးလေအဲ့တော့ same level ဖြစ်တဲ့အတွက်ကြောင့်ဒီထဲမှာအကိုတို့က same level ကိုပြန်ညွှန်းတယ်ဆိုလို့ရှိရင် dot slash ပြီးသွားလို့ရှိရင် block.html ဆိုပြီးဒီလိုညွှန်းလိုက်ဒါဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီမှာကြည့် refresh ပြန်ပေးလိုက်တယ်ဆိုလို့ရှိရင်ကိုတို့ဒီပါဒီကောင်နှိမ့်လိုက်မယ်နော်ဒီ block နှိမ့်လိုက်လို့ရှိရင်ဘာဖြစ်သွားလဲဒီမှာတို့လား block ကိုပြန်ရောက်သွားတယ်ပေါ့ဒီလားနော်နောက်ထပ် page ကိုသူပြန်ရောက်သွားတယ်ဒါကိုပြောပြချင်တာပါဒါကဘာလဲဆိုလို့ရှိရင်ဒါ link တစ်ခုအဲ့တော့သတိထားကြည့်လိုက်ကိုတို့ဒါအဲ့တော့ဒီဘက်မှာကိုတို့ကဘယ်လိုပုံစံမျိုးလဲဆိုတော့ဒီအရာကိုကိုတို့နှိမ့်လိုက်တယ်ဟိုဘက်ကိုပြန်ရောက်သွားဘက်ပြန်သွားခြင်းလဲဆိုလို့ရှိရင်ဒီဘက်ကလစ်ချက်ပြန်နှိမ့်တာဘက်ပြန်ရောက်တယ်ပေါ့နော်အဲ့ဒီမှာပြောချင်ရှိတာကဘာလဲဆိုတော့တချို့ page တွေကဒီကောင်ကိုနှိမ့်လိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုဒီမှာတက်အစ်စ်ယူသွားတယ်ဒီမူရင်းတက်ကပြောင်းမသွားအခုလိမ့်လိုက်တာကဘာလဲမူရင်းတက်ပြောင်းသွားလေမူရင်းတက်ပြောင်းမသွားဘဲဒီမှာတက်အစ်စ်ယူပြီးတော့ဒီနေရာမှာပေါ့တက်အစ်စ်ယူပြီးဒီလိုသွားပေါ်တယ်ကွာအဲ့လိုပေါ်စေချင်တယ်ဆိုလို့ရှိရင်အကိုတို့ကဘာသုံးလဲဆိုလို့ရှိရင်ဒီထဲမှာဒီအခုဒီ href ထဲမှာပဲအကိုတို့ကဘာသုံးလဲဆိုတော့ tar gd target ဆိုပြီးတော့ underscore blank ဆိုပြီးတော့ဒီလိုသုံးတယ်
underscore blank ဆိုပြီးဒီလိုသုံးတယ်ဒါကိုပြန် save လိုက်မယ် save ပြီးတော့ဒီ refresh ပြန်လုပ်ပြီးတော့ကိုရောဒီဘက်မှာ blog ဆိုပြီးတော့ကိုပြန်နေပြီဒါဆိုလို့ရှိရင်မတူလား blog page ကိုရောက်သွားတယ်ဒီဘက်မှာ tab tab edit ယူသွားတာပေါ့နော်ရှိပြီးသား tab ကိုကိုရောမသုံးဘဲနဲ့ဒါ tab edit ယူသွားတဲ့သဘောပေါ့အဲ့တော့ဒါကဘာလဲဆိုတော့ website တွေအတွက်ပါအပြန်အလှန်သုံးတာအဲ့တော့တကယ်လို့ကိုတို့ကဒီမှာ challenge ဆိုတဲ့ဥစ္စာကိုသိချင်တယ်ပေါ့အဲ့တော့ဒီဘက်မှာကိုတို့က challenge ဆိုတော့ flashbox ပေါ့နော် flashbox ကိုသိချင်တယ်ဆိုလို့ရှိရင်ကိုတို့ကဘာကြီးလဲဆိုတော့ CSS FLEH DOH ပေါ့ CSS flashbox ဆိုပြီးရှာတယ်ဒါဆို W3 school ပါ CSS flashbox ဒီ MDN web documentation လည်းတော်တော်ကောင်းတယ်သိလားနော်ဒီ CSS flashbox ဆိုတာညီလေးတို့ညီမလေးတို့ကကြတော့ဒီ W3 school ကိုဘာလို့ညှင်းညွှန်းနေလဲဆိုညီလေးတို့ညီမလေးတို့ကကြတော့ဒီအခုမှ beginner တွေမလို့ W3 school ကိုညွှန်းနေတာ W3 school ကဖတ်တာအရင်ရှင်းလို့လေတကယ်တကယ် project တွေရေးပြီးတော့အခုလို JavaScript ကို special လုပ်ပြီဆိုလို့ရှိရင်အခုလို့ဒီ MDN web documentation ကိုပဲအခုလို့သုံးပါ W3 school ကိုအဲ့လောက်မသုံးတော့သိလားနော်အဲ့အဲ့အားလေးကိုတစ်ချက်ပြောပြအဲ့တော့ CSS Flash Flashbox ဆိုတဲ့ဥစ္စာကိုကိုတို့တစ်ချက်နှိပ်လိုက်အာဒါဆို CSS Flashbox ကိုကိုတို့ရှင်းပြထားတဲ့ဥစ္စာပေါ့ဟုတ်ပြီကိုတို့ကဒီ page ကိုလိုချင်တယ်အဲ့ဒါဆိုဘယ်လိုသွားလဲဆိုဒီကောက်ပေါ့ဒီကောက်ကိုကိုတို့ဒီအပေါ်ပါရှိတဲ့ URL တစ်ခုလုံးကိုကိုတို့ copy ယူလိုက်ယူပြီးသွားလို့ရှိရင်ကိုတို့ဘယ်လိုသွားလဲဆိုကိုတို့ကပြောတဲ့ဒီ Flash ပေါ့ HR ရထဲမှာကိုတို့သွားပြီးဒီလိုလေးသွားသိမ့်လိုက်အော်သွားသိမ့်လိုက်ပြီဆိုလို့ရှိရင်ဟိုဘက်ကိုကိုတို့ပြန်သွားပဲ basic web page ပေါ့နော်ကိုတို့ပြန်လိုက်ပဲပြီးသွားရင် refresh နှိပ်လိုက်ပြီးသွားလို့ရှိရင်ကိုတို့ဒီမှာ blog ကိုသွားရင်မှာ blog ရောက်တယ်နော်အဲ့တော့ channel ကိုသွားရင်ဘယ်လိုရောက်မလဲ။ဟောဘယ်မှာမရောက်ဘူး။ဟုတ်ပြီ channel မှာမဟုတ်တာ sorry ဒီဘက်မှာ flashbox ပေါ့ flashbox ကိုသွားရင်ကိုတို့ဒီမှာ flashbox ဆိုပြီးတော့ကိုတို့ဒီ deep page ကိုရောက်လာ။အဲ့တော့မူရင်းမပြတ်ဘဲသွားခြင်းလည်းဆိုလို့ရှိရင်ဒီမှာဘာထည့်မလဲဆိုတော့ဒီထဲမှာ target blank ပေါ့ဒီက target blank ပေါ့ဒါဆိုလို့ရှိရင်ကိုတို့မူရင်းမပြတ်ဘဲသွားတယ်။မှတ်တယ်နော်ဒါ link နဲ့ပတ်သက်ပြီးတော့ link နဲ့ပတ်သက်ပြီးတော့လောလောထဲဥစ္စာလို့အဲ့တော့အခုပြောသွားရင်လည်းပတ်သက်ပြီးတော့ဒါ HTML နဲ့ပတ်သက်ပြီးတော့တော်တော်လေးသဘောပေါက်လောက်ပြီလို့အခုထင်တယ်အဲ့တော့အခုတို့လေ့လာခဲ့တဲ့တစ်ချောင်းမှာဒါအခုအခုပြောပြသွားတယ်အခုတို့လေ့လာခဲ့တဲ့တစ်ချောင်းမှာ HTML နဲ့ပတ်သက်ပြီးတော့ဒါအရေးကြီးတဲ့အရေးကြီးတဲ့ element လေးတွေပဲကိုတို့ကရွေးပြီးပြောသွားတာပေါ့နော်တခြား element တွေလည်းအများကြီးကျန်သေးတယ်အဲ့တော့အဲ့ဒီခါအဲ့ဒီတခြား element တွေကိုကြတော့အကိုမပြောတော့ဘူးဘာလို့မပြောတော့မလဲအကိုဘယ်လိုလုပ်မလဲဆိုလို့ဆိုချင်ညီလေးတို့ရဲ့ဒီညီလေးတို့ညီမလေးတို့ ਨੇ အကို CSS ကိုဆက်လေ့လာမှာအဲ့ CSS ကိုဆက်လေ့လာတဲ့အချိန်ကြာလို့ရှိရင်အဲ့ HTML တွေဘယ်လိုသုံးလဲဆိုတော့အကိုဆက်ပြောပြမယ်အဲ့ဒီလောက်ဆိုလို့ဆိုချင်ဒါ HTML ကနည်းနည်းလေးလုံလောက်ပြီလို့အကိုစိတ်ထဲမှာအကိုထင်တယ်ပေါ့နော်အဲ့တော့ဒီအဲ့တော့အခုကိုတို့ဒီ HTML structure မှာနည်းနည်းလို HTML structure ကိုအခုတို့နည်းနည်းလေးဆက်ပြောမယ် HTML structure မှာနည်းနည်းလိုအပ်တဲ့ဘိုင်းလေးတွေဆက်ပြောမယ်ပေါ့နော်အဲ့တော့ဒါအခုကိုပြောမယ့်ဥစ္စာကဘာလဲဆိုလို့ရှိရင်တော့HTML 5ပေါ့ HTML 5မှာကိုတို့ update လုပ်ထားတဲ့အကြောင်းလေးတွေ update လုပ်ထားတဲ့အပိုင်းလေးတွေ element လေးတွေကိုနည်းလေးလာမယ်ပေါ့အဲ့တော့အခုကိုတို့ရေးထားတာဘာလဲဆိုလို့ဆိုချင်ဒါအဆင်ပြေသလိုလျှောက်ရေးထားတာကိုတို့ကဒါဟိုပေါ့စာတင်နေတဲ့ခါကျတော့လေအဆင်ပြေသလိုလျှောက်ရေးထားတာဒါ structure ကြာလားဆိုတော့ structure မကြသေးဘူးကိုတို့ကအဲ့တော့ structure ကြောင်းကိုတို့ကဆက်ရေးရမှာတကယ် project ရေးတယ်ဆိုလို့ရှိရင်ကိုတို့က structure ကြောင်းရေးရမှာပေါ့နော်အဲ့တော့ structure ဘယ်လိုရေးရလဲဆိုတော့သူကတူရာတူရာလေးတွေကိုတစုတစီနဲ့စုစုပြီးတော့ကိုတို့ကရေးပေးရတာပေါ့အဲ့လိုလုပ်ဖို့အတွက်ကိုတို့ကဘာလုပ်ပေးရလဲဆိုတော့ container ဆိုတာလေးလိုတယ် container element လေးလိုတယ်ပေါ့အဲ့တော့ container element လေးတွေကိုတို့နှစ်ခုသုံးခုကိုတို့ကတိစောက်ပေးရအဲ့တော့ container element လေးလုပ်မယ်အဲ့တော့ဒီသင်္ကန်းစာမှာဒါလေးတွေလေ့လာပါပေါ့နော်အဲ့တော့အခုကိုပြောပေးအကြောင်းအရာလေးတွေက HTML 5မှာ supporting ပေးထားတာပထမဆုံးကိုတို့ဘာစလေ့လာမလဲဆိုတော့ဒီထိပ်ဆုံးမှာရှိတဲ့ကိုတို့ A element လေးတွေပေါ့ A element လေးတွေကိုကိုတို့ container တစ်ခုနဲ့အုပ်ကမှာသိလားဒီမှာ A element လေးတွေလားဒီ A element လေးတွေကိုကိုတို့ container တစ်ခုနဲ့အုပ်ရမှာအဲ့တော့တို့ဘာအုပ်လဲဆိုလို့ရှိရင်အပေါ်က nav ဆိုပြီးတော့ nav nav ဆိုတဲ့ element nav ဆိုတာဘာကိုပြောနေတာလဲဆိုတော့ navigation ကိုပြောတာဒါ html ဆို html file မှာသွား support စာပေးရအဲ့တော့အခု a element လေးတွေကိုသွားဘာလဲထည့်လိုက်လဲဆိုတော့ nav ထည့်အောင်ထည့်လိုက်တယ်ဒီလိုရေးတယ်ပေါ့နော် pdf မှာဘာမှ error တက်လည်းမသိ32တက်နေပါအောင်ဘလို error တက်လဲ။အော်ဒီဘက်မှာ UI ကိုဝင်နေတယ်နော်
ထားပါတော့ကရှုပ်တယ်မတော့ပြီးပြီးသွားတယ်အဲ့တော့ဒါကွာ NAV element နဲ့မှာကိုယ်ကဒီလိုလေးထည့်ရေးလိုက်တာအဲ့တော့ဒီဒါ NAV element နဲ့ပတ်သက်ပြီးတော့ကိုယ်ကဒါရေးလိုက်တဲ့ဥစ္စာပေါ့ nav ဆိုပြီးတော့ကိုယ်တို့ group တစ်ခုစောက်ပြီးရေးလိုက်တယ် NAV ဒါ navigation နဲ့ပတ်သက်ပြီးတော့မဖြစ်မနေသာသုံးရမယ့် element ပေါ့ပြီးရင်နောက်ထပ် element တစ်ခုကဒါအခုပြောနေတာဒီအကုန်လုံးကလေ HTML file မှာပဲပေါ်လာပါတာဒီလား project ရေးမဖြစ်မနေအဲ့လို group လေးတွေဖွဲ့ဖွဲ့ရေးရဒါလေးတွေကပါလဲဆိုလို့ရှိရင်ဒါဆိုလို့ရှိရင် browser အသိတယ် order ဆိုဒါ navigation ကိုပြောတာပါလားဆိုပြီးတော့ browser အသိတယ်အဲ့လိုပုံစံမျိုးပေါ့အဲ့လိုထည့်ထည့်ကိုသွားရေးပေးတာအဲ့တော့ပြီးွားလို့ရှိရှင်ကိုတို့ဘာရှိလဲဆိုလို့ရှိရင်အဲ့တော့ nav ဆိုတာဘာကိုပြောနေတာလဲဆိုတော့ navigation ကိုပြောတာပေါ့နော်အဲ့တော့အခုဆိုလို့ရှိရှင်ဘာပြောလဲဆိုလို့ရှိရင်ဒီ link လေးကိုအခုကိုထည့်ခက်တဲ့ link လေးကိုကသူ့ parent ဒီ link လေးကိုရဲ့ parent ကဘာလဲဆိုတော့ nav ပေါ့ nav nav parent nav parent ပေါ့နော် nav parent ပေါ့အဲ့တော့ nav element ဒီတို့က container element မျိုးစားသူတို့ဘာလို့ခေါ်လဲဆိုတော့ container element လို့ခေါ်တယ်အဲ့တော့ container element မျိုးစားတွေပေါ့သူတို့လိုမျိုးတခြား element တွေအများကြီးရှိတယ် container element တွေအများကြီးရှိတယ် container element တွေကအဲ့တော့သူကတကယ်အကူရဒီလိုရေးလိုက်တယ်ပေါ့ဒီလိုရေးလိုက်တော့ငါတို့က page မှာဘာထူးသွားလဲလို့သွားကြည့်လို့ရှင်ဘာမှတော့မထူးဘူးသူကဒီတိုင်းပဲဒီလား page မှာတော့ဘာမှမထူးသွားဘူးပေါ့အကူတို့ဒီဘက်မှာဒီလိုရေးလိုက်တဲ့အတွက်ကြောင့်အဲ့ဆို page မှာမထူးပဲနဲ့ငါတို့ကဘာလို့အဲ့လိုရေးရတာလဲလို့မေးလို့ရှိရှင်သူတို့ကဘာလေးလုပ်ပေးရလဲဆိုတော့ group လေးတွေဖွဲ့ဖွဲ့ပေးတာပြောချင်တာကအခုမင်းတို့ចောင်းတက်တယ်ပေါ့ចောင်းတစ်ចောင်းမှာဟဲ့အောင်ចောင်းသားတွေဟဲ့မင်းတို့ចောင်းသားတွေဟဲ့အောင်လေမင်းတို့ဟိုကွင်းကစားကွင်းမှာသွားစုစမ်းဆိုလို့ရှိရင်ရှင်းသမ्ञအကြောင်းသားတွေအကုန်လုံးအခုထားပါတော့အထက်တန်းကျောင်းဆိုတော့တုံငယ်တန်းနေစပြီးတော့ဆယ်တန်းနေရှင်းသမ्ञအကြောင်းသားတွေအကုန်လုံးကွင်းမြေထဲမှာသွားစုနေမှာဘယ်ကျောင်းသားကဘာမှမှန်းလဲမသိဘူးတော့ရောရအဲ့ချိန်မှာဘာလုပ်လဲဆိုတော့ကျောင်းအကြီးကအမိန်ပေးရဲ့ခေတ်အောင်နေမင်းတို့ကောင်နေအတန်းလိုက်အတန်းလိုက်စုကြဆိုအဲ့အဲ့ဆိုလို့ရှိရင်တုံငယ်တန်းတုံငယ်တန်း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 နှစ်တန်းနှစ်တန်းပေါ့အဲ့လိုဆယ်တန်းဆယ်တန်းအဲ့လိုသွားစုနေတာအတန်းလိုက်အတန်းလိုက်ဒီလိုသဘောမျိုးပေါ့နော်အဲ့ဆိုလို့ရှိရင်ရှားလွယ်တယ်ကွာဒီပါဆိုလို့ရှိရင်လည်းသူက navigation ပေါ့ navigation ဒီကောင်ဒီ navigation နေဖြစ်တဲ့ကြောင့်ပေါ့ nav nav element နေမှာအကိုတို့က nav ဆိုတဲ့ element ကိုသူက group တစ်ခုဖွဲ့လိုက်တယ်ဒီလိုပုံစံမျိုးပြောတာအဲ့တော့ဒီဥစ္စာ HTML မှာတော့ဘာမှမဖြစ်ဘူးဒါပေမဲ့ CSS ကြာလို့ရှိရင်အရန်အရေးကြီးတယ် group ရဲ့ element တွေဒီသူက HTML ကိုစလေ့လာတဲ့လူတွေအနေနဲ့ကသူက group element က group element သိမသိတာပဲ CSS CSS မှာကြာ group element ရေးလဲဟိုဟာဖြစ်တာ group element မနိုင်လို့ရှိရင်အဲ့တော့ project ရေးတယ် project ရေးတာလှတယ်မလှဘူးဆိုတာဘယ်ပေါ်မှာသွားမှုတည်လဲဆိုတော့ page layout ပေါ်မှာ page layout ချတဲ့ပေါ်မှာသွားမှုတည်တယ် project ရဲ့ page layout ချတဲ့ပေါ်မှာသွားမှုတည်တယ်အဲ့ page layout က page layout ချ page layout ချတာအဆင်ပြေတယ်မပြေဘူးဆိုတာအခုလိုမျိုး group element တွေဟိုနိုင်နိုင်နေနေသုံးတက်တယ်မသုံးတက်ဘူးပေါ်မှာသွားပြီးမှုတည်တယ်အဲ့တော့ကိုလည်း HTML ရေးတယ် CSS ရေးတယ်တခြားလူကလည်း HTML ရေးတယ် CSS ရေးတယ်တခြားလူကတော့လှပြီကိုကျတော့ဘာလို့မလှလဲဆိုတာဒီသဘောတရားတွေကြောင့်မလို့ပေါ့အဲ့တော့အဲ့တော့အကိုတို့ဒီ web page ကိုတင်ချာကြည့်အကိုတို့ဒီ web page မှာအပေါ်မှာခေါင်းစဉ်ရှိမယ်ပြီးတော့ navigation ရှိမယ်ဟုတ်တယ်နော်နောက်တစ်ခုကသူအောက်မှာထပ်ပြီးတော့အကိုတို့ဒီမှာ blog တစ်ခုရှိမယ်ပေါ့ဒါ blog တစ်ခုရှိမယ်ဟုတ်တယ်နော်အဲ့တော့ပြီးတော့ blog တစ်ခုရှိမယ်ပေါ့အဲ့တော့အကိုလုံးကအကိုတို့ကဒီဘာဖြစ်လဲဆိုလို့ရရှိအကိုတို့ကစုရေးထားတဲ့ခါကျတော့တသက်စီကွဲနေရပေါ့နော်အဲ့တော့ဒီသဘောတရားရဆိုလို့ရှိရင်တော့ဒီ block တွေပေါ့ဒီ block တွေကဘာဖြစ်လဲဆိုတော့အများအားပြောင်းလဲနေမှာပြောချင်တာကွာအကိုတို့ဒီတကယ် project ရေးပြီဆိုလို့ရှိရင်ဒီခေါင်းစဉ်နဲ့ navigation တွေကဘယ်တော့မှမပြောင်းလဲဘူးဟုတ်တယ်နော်ဒီခေါင်းစဉ် now page ကိုသွားလဲဒီခေါင်းစဉ်နဲ့ navigation တွေကပါမှာပဲဟုတ်တယ်မလား now page page နောက်ထပ် page တွေထပ်ရေးသွားရင်ဒီခေါင်းစဉ်နဲ့ navigation တွေကပါမှာပဲဒီ block နေရာမှာတော့တခြားဟာတွေကအစားဝင်လာမှာပေါ့အများအားပြောင်းလဲနေမှာပေါ့အကိုပြောချင်တာဒါကိုပြောချင်တာပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးဟာမတူတာတွေပေါ့အဲ့လိုမတူတာတွေကိုကိုတို့ကဘာလို့ပဲ group ဖွဲ့ပေးလို့ရအဲ့တော့ဘာလို့ပဲလဲဆိုလို့ရှိရင်အကိုတို့ကဒီအခုပြောတဲ့ဒီခေါင်းစဉ်ပေါ့ဒီခေါင်းစဉ်နဲ့ navigation ကိုကိုတို့ကနေပြီးတော့တသက် group တစ်ခုခွဲပေးရအဲ့လိုခေါင်းစဉ်နဲ့ navigation ကိုဘာလို့ခေါ်လဲဆိုတော့ header လို့ခေါ်တယ် HTTP ရ header ဆိုပြီးတော့ header ဖွင့် header အပိနဲ့ရေးပေးရတော့နော်header ဘွဲ့ header ပေးနေကိုတို့ကဒီလိုသေးသုံးပြီးတော့ကိုတို့ရေးရဒါ header ဆိုတဲ့ခေါင်းစဉ် header ဆိုတဲ့အောက်မှာကိုတို့ကဒီကောင်ထည့်တယ်ပေါ့အဲ့တော့အခု blog ကိုသွားလို့ရှိရင်လည်းကိုတို့ကဒီလိုပဲရေးတာပဲ blog ထဲမှာလည်းကိုတို့ဘာရှိတော့အဲ့လို header ရှိရမှာပဲပေါ့နော်အဲ blog ထဲမှာလည်းအဲ့လို header ဆိုတာရှိရတယ်အဲ့လိုပုံစံမျိုးပေါ့ h header ဆိုရင် header ရဲ့အောက်ဒီလိုပုံစံမျိုးရေးတာပေါ့အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင် refresh ပေးလိုက်မယ်ကိုတို့ဒီဘက်မှာ blog ကိုပြန်သွားမယ်ဆိုလို့ရှိရင်တော့ blog မှာလည်းတလားဒီလိုကောင်းနေရှိအဲ့လိုပြောနေတာပါလဲဆိုတော့ web page တွေဘယ် page ကိုကူကူกว่าတလား external link ကလွယ်ဘယ် page ကိုကူကူအားလုံးကဘာဖြစ်လဲအဲ navigation bar နဲ့ခေါင်းစဉ်နဲ့ပါမှာပေါ့ဒါကိုပြောနေတာအဲ့လိုဟာမျိုးကိုတို့ကအဲ့လိုဟာမျိုးကိုတို့ကဘယ်ထဲမှာသွားထည့်လဲဆိုတော့ဒီ header ဆိုတဲ့ element ကို header ဆိုတဲ့ element ကိုသုံးပြီး group တစ်ခုအနေနဲ့ကိုတို့ကဖွဲ့တယ် group တစ်ခုတည်ဆောက်တယ်ပေါ့
အဲ့တော့ဒီ header element အနေနဲ့ header element တွေလည်းသူက navigation element လိုပဲ HTML5 HTML5 ကြာမှာသူက support ပေးတဲ့ element တစ်ခုပေါ့အဲ့တော့သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်သူ့ထဲမှာရှိတဲ့ header element အဓိပ္ပာယ်ဘာလဲသူ့ထဲမှာရှိတဲ့ child element တွေအားတဲ့သူက website ရဲ့ header အပိုင်းနေလို့သူကဆိုလိုတာကွာဒီလားအဲ့တော့အခုလိုရေးလိုက်တော့ခုနပြောသလိုပဲ navigation လိုပဲ UI မှာဘာမှပြောင်းလဲမရှိဘူးတို့ပေကြီး browser ကိုသူကဘာပြောချင်တာလဲဆိုတော့ဟေးအောင် browser ရေးဒါတွေက website ရဲ့ header အပိုင်းနေလို့သူကအကိုတို့ကဒါကုတ်ထဲမှာထည့်ပြီးပြောလိုက်တာနဲ့အတူတူပဲအဲ့လိုပဲအကိုတို့ဒီအောက်မှာရှိတဲ့ဒီမှာပေါ့ဒီ blog post ပေါ့နော် main page ရဲ့ blog post ပေါ့အဲ့ blog post တွေကိုလည်းအကိုတို့က glue element တွေသုံးပြီးဖွဲ့လို့ရတယ်အဲ့တော့ blog post တွေကအသုံးများဆုံး element ပါလဲဆိုတော့ article ပေါ့အဲ့တော့ဒီဘက်ထဲမှာအကိုတို့ကဘာရေးလဲဆိုလို့ရှိရင် ARDI CLI လား CA လားမသိအောင်မေးပါ ARDICA ပေါ့ article ဆိုပြီးတော့အခုဒီ article ဆိုတဲ့ element ပေါ့အဲဒီကောင်ကိုတို့ကသုံးမှာအဲ့တော့အခုဒီ bin သုံးပြမယ်အခုကိုတို့ရေးထားတာဘာဖြစ်လဲဆိုလို့ရှိရင်ဒါသူ့ဘိုင်တယ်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 ခွဲပြီးရေးတာမှာ article ဆိုတဲ့ article ဆိုတဲ့ element ပေါ့တော့ကိုတို့ကဒီထဲမှာ article ဆိုပြီးတော့ဒီလိုရေးပေးလိုက်ဟုတ်နော်ဒီလိုမျိုးလေးကိုရေးကြတာပေါ့အဲ့တော့အခုဆိုလို့ရှိရင်ကိုတို့သူ့ပိုင်းတဲ့သူဖြစ်သွားရင် header ရှိမယ် header ရှိမယ် article ပိုင်းရှိမယ် header ထဲမှာဘာရှိလဲ navigation ပိုင်းရှိမယ်ပေါ့အဲ့ဒီလိုပုံစံမျိုးလေးသူ့ပိုင်းတဲ့သူသူ့ပိုင်းတဲ့သူအုပ်စုတွေကွဲသွားပြီပေါ့အဲ့တော့မေးစရာရှိတာဘာလဲဆိုဒီ element တွေကအခုဒီ browser ပေါ်မှာဘာဖြစ်လဲဆိုတော့ browser ပေါ်သွားကြည့်လို့ရှိရင်ဘာဖြစ်လဲဆိုတော့ဘာမှမဖြစ်ဘူးဘာ effect တွေမှမဖြစ်ဘူးအဲ့တော့ဘာ effect တွေမှမဖြစ်ဘဲနဲ့ဘာ effect တွေမှမဖြစ်ဘဲနဲ့ကျွန်တော်တို့ကဒီလိုခွဲမရေးဘဲနဲ့ header ဖြစ်ဖြစ် navigation ပဲဖြစ်ဖြစ် article ပဲဖြစ်ဖြစ်တစ်ခုတည်းသုံးပြီးတော့တစ်ခုတည်းသုံးလိုက်လို့အဆင်မပြေဘူးလားပေါ့ဥမာပြောချင်တာကွာ header ဒါ container element ပေါ့ header မှာဆိုလို့ရှိရင်လည်းအခုကျွန်တော်တို့ကဒီနေရာမှာ header လို့ရေးလိုက်တယ်အခုဒီကောင်လည်း header လို့ရေးလိုက်မယ်ဒီ article ကိုလည်း header လို့ရေးလိုက်မယ်အဲ့လိုသုံးလို့အဆင်မပြေဘူးလားဆိုမပြေဘူးမရဘူးဘာကြောင့်လဲဆိုလို့ရှိရင် तू က semantic ဆိုတဲ့ HTML ကြောင့်အခုအမြဲတမ်းပြောနေတဲ့စကားလုံးရှိတယ် SEMANTIC semantic ဆိုတဲ့ semantic ဆိုတဲ့ HTML ကြောင့်မလို့ semantic HTML ကြောင့်ရေးလို့မရဘူးလို့ပြောချင်တာပေါ့နော်အဲ့တော့ semantic HTML နဲ့ပတ်သက်ပြီးတော့အခုတို့စတင်နေကအခုချိန်ထိတောင်းလျှောက်ပြောနေတာ semantic ဆိုတောင်းလျှောက်ပြောနေတာအဲ့တော့ semantic HTML ဆိုတာဘာလဲဆိုတဲ့ဥစ္စာကိုအခုတို့ခဏနေကို session ပြမယ်အဲ့တော့သူကဒီ article ပေါ့ဒီ article ကိုကိုရတာ article ဆိုပြီးရေးချတယ် article ကိုလည်းကိုတို့သူ့အပိုင်းနဲ့သူစုရေးလို့ရတယ်ပေါ့နော်အဲ့တော့ဒီအခုဒီ web ကိုပိုင်းထားသလိုပေါ့ web ကိုပိုင်းထားသလိုအပေါ်ပိုင်းအောက်ပိုင်းပါညာပေါ့အဲ့လိုပိုင်းတာပေါ့နော်အဲ့လိုပိုင်းထားဖို့အတွက်အဲ့လိုပိုင်းလို့ရတယ်ပေါ့ပြောချင်တာသိလားအဲ့တော့ header မှာသူကဒီ header မှာတော့ header မှာတော့သူကအဓိကအားဖြင့်သူကဒီ article ပေါ့ article မှာလည်းသူက header လို့ပါလို့ရှိတာ哦 header ပေါ့ header မှာတော့အဓိကအားဖြင့်သူက title ပါမယ်ပြီးသွားလို့ရှိရင်သူကဘာပါမလဲဆိုတော့ image ပါမယ်ပေါ့အဲ image ပါမယ်ပေါ့ဒါလေးပါပြီးသွားလို့ရှိရင် footer ပေါ့ဒီ footer ဆိုတာရှိမယ်ပေါ့အဲ့တော့တစ်ခါလေကြားလို့ရှိရင်တစ်ခါကြားလို့ရှိရင်အခုတို့ဒီ browser ရဲ့အောက်မှာဘာရေးလဲဆိုလို့ရှိရင်အဲဟိုဘာဟိုဘယ်လိုပြောမလဲကွာဒီလိုရေးကြရမလားဒီ element နဲ့နမူနာရေးပြ copy1 copy ဆိုပြီးတော့လေ copy s ဆိုပြီးတော့ copy1 copy ပေါ့ဒီလိုရေးတယ်လေထားပါတော့ bmbs ပေါ့အဲ့ဒီလိုရေးတယ်ဒါဆိုလို့ရှိရင် run ကြည့်လိုက်အဲ့ဒီမှာတို့လား copy by bmbs ဆိုပြီးတော့ဒီလိုပေါ်လာတခါကျလို့ရှိရင်ဒီ website ရဲ့ browser website တွေရဲ့အောက်မှာဒီဟာလေးတွေပေါ်တယ်ကိုထည့်ချင်တာလေးပေါ်တာပေါ့ကွာအဲ့လိုပုံစံမျိုးပေါ်အဲ့လိုရေးမယ်ဆိုလို့ရှိရင် तू ကဘယ်လိုရေးရလဲဆိုလို့ရှိရင် footer ဆိုပြီးတော့သုံးပေးရ pin နဲ့မသုံးပါဘူး fotd ရ footer ဆိုပြီးတော့ဒီလိုသုံးပေးရဒီလိုသုံးပေးရအဲ့တော့ website မှာတော့ footer နဲ့ပတ်သက်ပြီးအမျိုးမျိုးရှိတယ်အခုတို့ဒီဘက်မှာ unicode ဆိုပြီးတော့ unicode unicode.org နဲ့တူဟုတ်ပါလားဒါ unicode.org ကိုသွားကြည့်လိုက်။ unicode.org ကိုသွားကြည့်လိုက်လို့ဆိုရှင်ပြဿနာမြန်မာပြည်ရဲ့အင်တာနက်ကွာ။တိတ်ဒုက္ခပေးရ any ma na unicode ဆိုတဲ့ site ပေါ့အဲ့တော့သူ့ site မှာဆိုလို့ရှိရင်ကိုတို့ဒီဘာလို့ဖြစ်လဲ
အတူအတူဆိုင်မှာဆိုလို့ရှိရင်ဒါဒီအောက်ကဟာကြီးပေါ့ဒါကြီးကဖူတာကြီးပဲဒါကြီးကဖူတာကြီးပဲဒီဘက်ပိုင်းဆိုတော့ navigation ဘိုင်းပေါ့ကိုလိုရေးတဲ့ဒါ navigation ဘိုင်းပေါ့အဲဒါဆိုလို့ရှိရင်ဒါ unicode ဒါဆိုလို့ရှိရင်သူကတော့ header သုံးတာသူကတော့ image ကိုသုံးတာအခုကတော့ဘာသုံးတာခုန header ကိုသုံးတာပေါ့ဒါအတူတူပဲပေါ့ website structure သူက CSS နဲ့ structure ချထားတဲ့အတွက်ကြောင့်မို့သူကတော့ဟို၄ယောက်ကြာပြီလှနေရပါဘောအကိုတို့ကတော့အကြမ်းငယ် HTML only ပဲဆိုတော့ဒီလိုပုံစံမျိုးပြောချင်တာအကိုတို့ကဒါလေးပဲရေးထားတာဖူတာသူကကြတော့ဒီဘက်မှာဖူတာဆိုဒီဘက်မှာအများကြီးရေးထားတယ်လားအဲဒီလိုပုံစံမျိုးပြောချင်တာပေါ့နော်အဲဒါဖူတာနဲ့ပတ်သက်ပြီးတော့ပြောတာပေါ့အဲ့တော့ဒီ copy ပေါ့ဒီ copy အခုကိုရေးလိုက်တဲ့ဥစ္စာပေါ့အခုအကိုတို့ရေးလိုက်တဲ့ဒီ copy ဆိုပြီးတော့ဒီ copy ဆိုတဲ့ဟာလေးရှိတယ်ဒါကိုဘာလို့ခေါ်လဲဆိုတော့ HTML entity လို့ခေါ်တယ် entity လို့ခေါ်တယ်အဲ့တော့ HTML entity ဆိုတာဒါနဲ့ပတ်သက်ပြီးတော့အများကြီးရှိတယ်ကွာ entity နဲ့ပတ်သက်ပြီးတော့ add ဆိုပြီးတော့ဒါလေးအကုန်လုံး W3C မှာရှိတယ်သွားကြည့်လိုက်အဲ့တော့အခုပြောသွားတဲ့ပတ်သက်ပြီးတော့ဘာနားမလဲတာရှိလဲဘာမေးစရာရှိလဲမရှိဘူးဆိုလို့ရှိရင်အခုတို့နောက်15မိနစ်နဲ့နောက်ထပ် link လေးတစ်ခုထပ်ဖို့ပဲเนาะဒီနေ့ HTML ပြတ်မယ်เนาะမနေ့ပြန်ကြ CSS စမယ်เนาะဘယ်မှာ15မိနစ်စောင့်ပြီးပါ